မင်္ဂလာပါမြစ်ချနာသတင်းချာနဲ့အပတ်စဉ် TV သတင်းအစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအစီအစဉ်မှာကချင်ပြည်နယ်အတွင်းကသတင်းအကြောင်းအရာတွေနဲ့တိုင်းဒေသလူမျိုးစုတွေရဲ့အသံတွေကိုစုစည်းတင်ဆက်ပေးထားပါတယ်စစ်မှန်တဲ့နိုင်ငံရေးဆွေးနွေးမှုရှိလာခဲ့ရင်တိုင်းပြည်ဆွေးနွေးတဲ့နည်းလမ်းနဲ့လည်းလှုပ်ဆောင်လာမှာဖြစ်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့အစည်း KNOKN ဥက္ကဋ္ဌဗိုလ်ချုပ်ကြီးအမ်ဘန်လာကပြောကြားလိုက်ပါတယ်ဖကန့်ကြောက်ဆိုင်တွင်ဒေသမှာဖုန်းလိုင်းတွေမရသေးတဲ့အတွက်ကုန်တွေအနေနဲ့မြစ်ချနာမြို့ထိဆင်းပြီးကုန်ပျက်စီးတွေမှာယူနေကြရတယ်လို့ဒေသခံတွေစီကသိရပါဗျ။ပူတော်ဒေသကို73စီမဝင်ပေမဲ့ရွှေတူးဖော်ရီလုပ်ငန်းတွေရပ်နားမသွားတဲ့အကြောင်းကိုလည်းတင်ဆက်ပေးမှာဖြစ်ပါတယ်။စစ်မှန်တဲ့နိုင်ငံရေးဆွေးနွေးမှုရှိလာခဲ့ရင်တိုင်းပင်ဆွေးနွေးတဲ့နီလာနဲ့လည်းလှုပ်ဆောင်လာမှာဖြစ်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့အစည်း KNOKN ဥက္ကဋ္ဌဗိုလ်ချုပ်ကြီးအမ်ဘန်လာကပြောကြားလိုက်ပါတယ်။နိုင်ငံတော်အေးချမ်းတရားဖွင့်ဖြိုးလာဖို့အတွက်နိုင်ငံရေးတည်ငြိမ်ရမှာဖြစ်ပြီးမြန်မာအစိုးရအဆက်ဆက်လူမျိုးကြီးဝါဒနဲ့အကြမ်းဖက်အုပ်ချုပ်မှုနည်းလမ်းကို policy ချမှတ်ပြီးနိုင်ငံတော်အာဏာကိုထိန်းချုပ်ထားတာကြောင့်မြန်မာနိုင်ငံရဲ့နိုင်ငံရေးဟာချုံးမွေ့ပြေပြစ်ဖို့မဖြစ်နိုင်ဘူးလို့ဆိုပါရယ်။ဒါကြောင့်မိမိတို့လိုလားတဲ့ပန်းတိုင်ရောက်အောင်လက်နက်ကင်တော်လာနေရတာဖြစ်ပေမဲ့တစ်ဖက်မှာစစ်မှန်တဲ့နိုင်ငံရေးဆွေးနွေးမှုရှိလာရင်တိုင်ပင်ဆွေးနွေးတဲ့နည်းလမ်းနဲ့လည်းလှုပ်ဆောင်လာမှာဖြစ်တယ်လို့ဩဂုတ်လ10ရက်နေ့မှာကြာရောက်တဲ့ကချင်အာဇာနည်နေ့မိန်ကွန်းမှာဘိုးချုပ်ကြီးအမ်ဘန်လာကပြောသွားတာပါ။တရင်ကတန်တာခင်ကုံစီကွန်နာဂုံရှေမဲပြန်ဥခန်းလေလင်းတဲ့မုံတန်ပဲမာချာတကူငါတန်ရဲတဲ့ဥခန်းမစားပဲနတ်စရောငဲမင်းမုံတန်မစားနေယောငုနာတရမ်ဂုံရှေခင်ကုံစီပဲနန်ခပ်ရွန်မလန်ငါဆယ်ရဲမကြခင်ကုံရှေဥခန်းလေလင်းမစားပဲကစားတဲ့ကောလူခရာဂျုံကစားဆဘာငါအတံရေရှင်ရေမစားဆလဝတ်ခခန်နာဝန်ဘုံနန်ချံလတ်ဖုံကွန်ကြကမတိကောလက်ဆန်မတန်မစင်တခက်န်ထမ်မုံတန်တင်းတာကစားကလာမချံဖဲနန်ကန်ချွတ်ကလောငါရေအမျိုးသားစီလုံးညီညွတ်ရေးကိုထိပါစေတာမိမိလူမျိုးအချင်းချင်းတွေးထက်တန်ယိုတိုက်ခိုက်တာကိုနီလန်ရှာဖွေပြီးတနင်္လာနေ့ရှောင်ကျင်ရမှာဖြစ်တဲ့အပြင်စစ်ကောင်စီလက်ပါစီတွေနဲ့ပြည်သူ့စစ်မှာပါဝင်နေတဲ့သူတွေကိုအချင်းချင်းတတိပေးဖို့နဲ့လမ်းညွန်စီရင်ဖို့အတွက်ပြည်သူလူထုအားလုံးတာဝန်ယူကြဖို့ကိုလည်းတိုက်တွန်းချပါရယ်မိမိအုပ်ချုပ်ရေးနယ်မြေအနှံ့တပ်စခန်းချထားတဲ့စစ်ကောင်စီတပ်စခန်းအများအပြားကိုဝင်ရောက်တိုက်ခိုက်ပြီးပြန်လည်သိမ်းပိုက်ထားနိုင်ပြီဖြစ်တဲ့အပြင်စစ်စင်ရေးကိုဦးဆောင်သူတွေရဲစမ်းတတိအပြည့်နဲ့ရှေ့တန်းတိုက်ပွဲမှာပါဝင်နေတဲ့ရဲဘော်တပ်သားတွေအားလုံးကိုလည်းဂုဏ်ပြုပြီးနောက်တန်းကနေပါဝင်ပန့်ပိုးသူတွေအားလုံးကိုပါကျေးဇူးတင်ဂုဏ်ပြုတယ်လို့လည်းပြောကြားပါတယ်။လက်ရှိတိမ်ပိုက်ရရှိထားပြီးဖြစ်တဲ့နယ်မြေတွေမှာပညာရေး၊ကျန်းမာရေး၊ဥပဒေစိုးမိုးရေးပြည်သူလူထုစာဝတ်နေရေးနဲ့နယ်မြေလုံခြုံရေးလုပ်ငန်းဆောင်တာတွေကိုအချိန်မီအားစိုက်လှုပ်ဆောင်ရမှာဖြစ်ပြီးဒီလုပ်ငန်းဆောင်တာတွေမှာလုပ်ငန်းကျွမ်းကျင်သူတွေ၊လူငယ်လူရွယ်တွေအများအပြားလိုအပ်နေရာကြောင့်တာဝန်အသေးစိတ်အပြည့်နဲ့ပါဝင်ထမ်းဆောင်ဖို့လည်းတိုက်တွန်းချပါတယ်။လက်ရှိအချိန်မှာတော်လိုင်းရင်အင်အားစုအချင်းချင်းကြားနယ်မြေလူအုပ်စိုးတာတွေမဖြစ်အောင်တည်ထားရမယ့်အပြင်နယ်မြေထိန်းချုပ်မှုပြဿနာနဲ့ပတ်သက်ပြီးနိုင်ငံရေးနည်းလမ်းနဲ့ပဲအချင်းချင်းဆွေးနွေးတိုင်ပင်ရမှာဖြစ်တာကိုနားလည်ထားရမှာဖြစ်တယ်လို့ပြောပါရယ်။တစ်ဆက်ထဲမှာပဲစစ်ကောင်စီတပ်စခန်းအများအပြားကိုတိမ်ပိုက်ရရှိထားပြီးဖြစ်ပေမဲ့စစ်စင်ရေးမရုတ်တိမ်ဒေတာကြောင့်စစ်ရေးအခြေအနေအမြန်တမ်းတည်ထားနားဆွင့်ရမှာဖြစ်တယ်လို့တိမ်ပိုက်ရရှိထားတဲ့နယ်မြေတွေနဲ့မြို့ရွာတွေမှာလည်းလေချောင်းရံကိုအမြဲတည်ထားနေရမယ်လို့ဗိုလ်ချုပ်ကြီးအမ်ဘန်လာကတည်ပြီးထားပါရယ်။ KA တပ်သားတွေနေရာယူနေရာချထားခြင်းမရှိတဲ့နေရာတွေမှာစစ်ကောင်စီတပ်ကလေချောင်းအသုံးပြုပြီးတိုက်ခိုက်တာဟာဥပဒေမဲ့အလုပ်ရဖြစ်ပြီးတော်လိုင်းရေးအဖွဲ့နဲ့ပြည်သူလူထုအကြားယုံကြည်မှုပြပြအောင်လှုပ်ဆောင်ခြင်းဖြစ်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့အစည်း KO KA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကလည်းပြောပါရယ်။နကူချောင်းနေလကရှင်ချောင်းနေမုံချွာကတ်ဘာနေတဲ့ကပဲမုံချွာလလစီခလနာမတူရောတာနာကပဲဆန်ဆန်လေနရမလာနေတဲ့ဖုန်နေတဲ့မုံချွာနေလပန်ကောဒီပချီခတ်နာကိုမြင်မလာခါခတ်နာကိုတွန်ဖိုင်ငါနာမတူတဆန်ကလောရဲငုံမလို့ကိုလေမချလာခုနေနေကစတင်ခဲ့တဲ့ကချင်လွတ်လပ်ရေးတမတော် KA ရဲ့ထိုးစစ်တွေမှာဒီကနေ့အထိကချင်နဲ့ရှမ်းမြောက်ကစစ်ကောင်စီရဲ့ယာနဲ့ခြေတဲ့တပ်စခန်းတွေကိုတိမ့်ပိုက်ချပြီးမြို့၅မြို့ကိုလည်းထိန်းချုပ်ထားပါတယ်ဖကန့်ကြောက်ဆိုင်တွင်ဒေသမှာဖုန်းလိုင်းတွေမရသေးတဲ့အတွက်ကုန်တယ်တွေအနေနဲ့မြစ်ချနာမြို့ထိဆင်းပြီးကုန်ပျက်စီးတွေမာယူနေကြရတယ်လို့ဒေသခံတွေစီကသိရပါတယ်ဖကန့်မြို့အတွင်းရောင်းချမဲ့ကုန်စင်းကုန်ချောင်းနဲ့တခြားကုန်ပျက်စီးတွေကိုမြစ်ချနာမြို့အထိဆင်းပြီးဝယ်ယူနေရတာလို့
ဖကန်ဒေတာခန့်အမျိုးသမီးတူကပြောပါတယ်။ဖုန်းလိုက်မရှိခြင်းကြောင့်ဈေးတွေဆိုလည်းပစ္စည်းမှလို့မရဘူး။တို့တို့ချင်းတဲ့ပစ္စည်းကိုမှလို့မရဘူး။အများဆိုဈေးတွေဆင်းတယ်မဖြစ်မနေဆင်းရတဲ့လူတွေဆင်းတာပေါ့။ဖကမဖုန်းဆက်သွယ်ရေးလိုင်းတွေပြတ်တောက်နေတဲ့အတွင်းဂုံစင်းနှုံးတွေလည်းအရင်ကထက်ပုံမြင့်တက်လာပြီးကစွန်းရဲ့၃စီးကိုကျပ်၂000ပေးဝယ်ရတယ်လို့လည်းဆိုပါရယ်။ဒါအပြင်ဖကမကျင်းနာရင်စီးခါတွေလည်းအရင်ကထက်ဈေးနှုံးမြင့်တက်လာပြီးခရီးသည်တို့ကိုငွေကျပ်3000ပါအထိပေးပြီးခရီးသွားနေရတယ်လို့သိရပါရယ်။အရင်ကဖကမကျင်းနာရင်စီးခါကိုအရှိခံ6000ကျပ်အနောက်ခံ5000ကျပ်ပေးရပြီးအခုချိန်မှာတော့အရှိခံ3000ကျပ်အနောက်ခံ8000ကျပ်အထိရှိနေတယ်လို့သိရပါရယ်။ကုန်တင်ကားတွေနဲ့ခရီးတဲ့ကားတွေဖက်ကမချင်းနာအသက်အစင်ပုံမှာထက်များနေပြီးလက်နှျောက်စစ်စေးရိတ်တွေမှာအမျိုးသားတွေကိုပိုစစ်တယ်လို့လက်တလောဖက်ကန်ကနေဆင်းလာတဲ့အမျိုးသမီးတူရဲ့ပြောပြချက်အရာသိရပါဗျ။ဖက်ကမျိုးအတွင် IP Star နဲ့ Starlink တပ်ဆင်ထားတဲ့ဆိုင်တွေမှာ3000ကျပ်ပေးပြီး Wi-Fi အသုံးပြုနေကြရတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ21ရက်နေ့ကစပြီးဖက်ကမျိုးနယ်အပေါင်းအဝင်ကချင်ပြည်နယ်ကမြို့နယ်အများစုမှာ MPD, Oridu, Mitel, Atam Phone Line နဲ့အင်တာနက်လိုင်းတွေပြတ်တောက်ခဲ့တာဖြစ်ပါတယ်။ခုကောင်းဒေတာတနိုင်းမြို့မှာကုံစင်းနှုံးနဲ့73စီဈေးတွေမြင့်တက်လာနေတယ်လို့တနိုင်းဒေတာခန်တွေစီကကြားသိရပါတယ်။ပြီးခဲ့တဲ့ဇွန်လကုန်ပိုင်းကရေကြီးရေလျှော့မှုဖြစ်ပွားတဲ့နောက်ကုံစင်းနဲ့73စီဈေးတွေဟာတဖြည်းဖြည်းမြင့်တက်လာတာဖြစ်ပြီး73စီတွေလည်းငွေကတည်းကမြင့်တက်သွားပြီလို့တနိုင်းမြို့ခန်တူကမိချနာတင်ကြားနေကိုပြောပါရယ်။你怎么理解的我的家人啊好我呀他们的家伙人我那不是高比较我那些像你帮你我路的路的平的人啊လတ်တလောတနိုင်းမြို့မှာသက်စီတကလန်ကိုချက်3000ကျော်စိတ်ပေါက်နေရဖြစ်ပြီးလလိဆိုင်သေးတွေမှာတော့သက်စီတလီတာရှိရေတံပူတပူကိုချက်1000ကနေ1000ကျော်စိတ်ရှိရလို့သိရပါတယ်။ချားပင်တနိုင်းမြို့မှာစံတအိတ်ကိုအနည်းဆုံးတတိယနဲ့အထက်ရှိရလို့လည်းဆိုပါတယ်။လတ်တလောမှာတော့မြကျနာတနိုင်းလမ်းမလမ်းပြတ်တာတွေရှိရကြောင့်တနိုင်းကနေမြကျနာအသွာကိုနမတီမညာအရေးရတယ်လို့လည်းကြားသိရပါတယ်။စတုံးစီကားတွေအဝင်မရှိရမဟုတ်ဘဲဝင်လာရင်လည်းစီကောင်းပေါ်ရတဲ့အမိုးဒေတာပဲအဝင်များတာကြောင့်မြို့ထဲမှာတိတ်မရနိုင်တာလို့လေဒေတာခန်ကသုံးသပ်ပြောဆိုပါရယ်။ကြားပင်ဖြတ်တန်းသွားလာတဲ့လမ်းတလျှောက်မှာလည်းအကောက်အခွန်တွေများသလိုလမ်းမှာလည်းစတုံးစီကားတွေကိုဖြတ်ခွင့်မပေးတဲ့မြို့တွေရှိတတ်တယ်လို့ဒေတာခန်ရဲ့ပြပြချက်အရသိရပါရယ်။လက်တလုံးမှာတော့တနိုင်းမြို့မှာလည်းကချင်ပြည်နယ်ကတခြားမြို့တွေနဲ့ညီတူဖုန်းနဲ့အင်တာနက်လိုင်းတွေပြတ်တောက်နေတာဖြစ်ပြီးဆက်သွယ်ရရှိဖို့ခက်ခဲနေတာဖြစ်ပါရယ်။ဝိုင်းမော်မြို့မှာစစ်ဘေးတိမ်းရှောင်ပြီးဖုန်းလိုင်းပြတ်တောက်နေတဲ့အချိန်ပျက်စီးခိုးယူတာတွေဖြစ်ပွားနေပါတယ်။ဝိုင်းမော်မြို့ကျင်းကဒေသခံအများစုဟာတိုက်ပွဲကြောင့်ဘေးလူရအောင်တိမ်းရှောင်ခလုံးနေကြတဲ့အချိန်အင်းဒီမှာလူဆောင်မရှိရာကြောင့်ပျက်စီးတွေအခုခံနေကြရတယ်လို့ပြောပါရယ်။မြို့ပေါ်ကပိုင်ရှင်မရှိတဲ့နေအိမ်တွေကိုဝင်ပြီးရောင်းစားလို့ရတဲ့ပျက်စီးတွေကိုလိုင်လံခိုးယူနေကြတာဖြစ်ပြီးတော့အိမ်ကဆိုင်အိတ်တွေလည်းအခုခံလိုက်ရတယ်လို့ဝိုင်းမော်မြို့ခံတူကပြောပါရယ်။လူမရှိဘူးွာကုန်းခူးอ่ะွာမဟုတ်လားဒါအိတ်တွေအားလုံးကုန်းခူးอ่ะွာအရင်ကပုံမကြောက်လားအရင်ကပုံမလူမရှိဘူးညာကပုံမအခုလည်းရောက်လာတယ်တခုလည်းတတိရှိလာတော့ွာဟုတ်ပါဝိုင်းမမျိုးမှာတိုက်ပွဲဖြစ်ပေါ်တဲ့အချိန်ကစပြီးတခုတွေပေါ်လာတဲ့အပြင်ဇူလိုင်လပထမပတ်လောက်ကစပြီးဖုန်းလိုင်းတွေပြတ်တောက်သွားတဲ့အချိန်ပတ်ဝန်းကျင်ကသူတွေနဲ့အဆက်အသွယ်မရှိဖြစ်လို့မကူညီနိုင်ကြတဲ့အတွက်ပစ္စည်းပြောက်တာတွေပုံများလာတာဖြစ်တယ်လို့ဒေတာခန်ကဆက်လက်ပြောပါတယ်စာအိတ်တွေနဲ့တခြားရောင်းချလို့ရတဲ့ပစ္စည်းတွေတမကဆိုင်ကင်းနဲ့သုံးဝင်ကားတွေအထိနေလင်းနေခင်တွေမှာပါခိုးလာကြတာဖြစ်တယ်လို့သိရပါဗျ။ဝိုင်းမော်လေးစားလမ်းပေါ်ကစစ်ကောင်စီတပ်စခန်းတွေကို KNA ကမေလ18ရက်နေ့မှာဒုစစ်ဆင်တက်ခိုက်ခဲ့ပြီးတော့အဲဒီလမ်းပေါ်ကစစ်ကောင်စီရဲ့စခန်းအားလုံးကိုတင်ပိတ်ချလိုက်ပါဗျ။ကြားပြင်ဝိုင်းမော်မြို့တင်ရက်တွေအထိတိုက်ပွဲတွေဖြစ်ပွားနေရကြောင်းဒေသခံအများစုနဲ့မြို့အနီးတစ်ဝိုက်ကဒေသခံတွေဟာမြို့ရဲ့မြောက်ဘက်ပိုင်းကစစ်ကောင်စခန်းတွေမှာတင်ဆောင်နေရတာဖြစ်ပါဗျ။ပူတောင်ဒေတာကို73စီမဝင်ပေမဲ့ရွှေတူဖို့ရုပ်လုပ်ငန်းတွေရပ်နားမသွားပါဘူး။မြင်းချနာပူတောင်ကာလမိုင်ပြစီနေရာကြောင်းကုန်ကားနဲ့73စီတင်ကားတွေမသွားတာတလာနီပါရှိပြီးဖြစ်ပေမဲ့ပူတောင်နဲ့မချောင်းပေါ်မြို့နယ်အတွင်းရွှေတူဖို့လို့ရတဲ့လုပ်ကွက်တွေဟာရပ်ဆိုင်သွားတာမရှိဘဲဆက်လက်တူဖို့နေကြဆဲဖြစ်တယ်လို့သိရပါတယ်။ရွှေလုပ်ငန်းရှင်တွေဟာပူတောင်မြို့က73စီပန်ဆိုင်တွေနဲ့အခြားဆောက်လုပ်ရေးလုပ်ငန်းလုပ်ကိုင်သူတွေစီကနေလမ်းဖွင့်စဉ်ကရောက်ရှိထားတဲ့73စီတွေကိုကာလပေါက်စီးထက်မြင့်ပြီးဝယ်ယူတူးဖော်နေကြတာဖြစ်တယ်လို့ပူတော်ဒေတာခန်တူကပြောပါတယ်။ပူတော်နော်ချောင်းကျင်ချောင်းပန်းကျင်ရုံးကကြာမော်ဒယ်တွေမဆက်ရချောင်းကျော်နေချောင်းလူဆိုဆန်တဲ့ချောင်းပန်းကျင်ရုံးကြာမော်ဒယ်ရုံးကကိုရတဲ့ချာသူနေပြောင်းခွဲ့ဒီပါတီယာမီယာအဲဒါကိုပြီးပါစာကနာကျော်နာကျော်ဝတ်ဆောင်ရုံးရွှေလုံးငန်းရှင်တွေဟာလမ်းဖွင့်ချိန်ကရွှေတူးဖို့အတွက်တခြားကုန်ပစ္စည်းတွေထက်
73စီတွေကိုဦးစားပေးတည်ယူထားတာကြောင့်အခုချိန်ထိ DJ စီတွေအလုံးလောက်ရှိနေတာဖြစ်တယ်လို့လည်းနောက်ထပ်ပူတော်ဦးဒေတာခန့်တူကဆိုပါတယ်အဲ့ဒါကြောင့်73စီတွေဟာမြို့ပေါ်မှာရောင်းဖို့မရှိသလိုမြို့ပေါ်မှာဓာတ်စီတပေပါကို7360ဝန်းကျင်နဲ့ဒီဇယ်တပေပါကို7330ဝန်းကျင်ပြန်လည်ရောက်ရှိနေပြီလို့သိရပါတယ်ဇူလိုင်လတတိယပတ်ကပဲခရမ်ဒမ်ဂျေဝအုတ်စုနဲ့နမ်ခမ်ဂျေဝအုတ်စုတခြားရွှေတူးဖွင့်နေကြတဲ့ကုမ္ပဏီတွေကိုလုပ်ငန်းရဆိုင်ဖို့စစ်ကောင်စီခန့်ကချင်ပြည်နယ်ဝန်ကြီးချုပ်ဦးခက်ထင်နံကိုတိုင်ကြားခဲ့တာကြောင့်ရနာထားလိုက်တဲ့ရွှေလုတ်ကွက်ကိုဩဂုတ်လ5ရက်နေ့ကစပြီးပြန်လည်တူးဖွင့်နေကြပြီလို့ဒေတာခန့်ကဆက်လက်ပြောပါတယ်ဝန်ကြီးချုပ်ကတည်းကတိုင်ပင်သားတွေကတလန်ပွဲရကြောင်းပဲပို့တော့ကလန်ပွဲချထူတယ်အဲဒီတော့ချောင်းလုံးရောပဲတော့မှရရွှေလုတ်ကွက်ကနေထွက်လာတဲ့ကြောက်တဲနှုံးတွေဟာရေစီးနဲ့အတူဒေတာခန့်တွေရဲ့လက်ထဲကိုဆယ်တွေကနေတဆင့်ဝင်ရောက်လာတာကြောင့်လက်အေကရာကြီးပိုင်းနဲ့ဆယ်မြောင်းတွေလည်းပျက်စီးသွားပြီလို့တိုင်ကြားခဲ့ကြတာဖြစ်ပါတယ်ဒေတာခန့်တွေဟာပြည်နယ်ဝန်ကြီးချုပ်ကိုတိုင်ထားကြတာဖြစ်ပေမဲ့ပူတောင်မြို့နယ်ကစစ်ကောင်စီရဲ့46တန်ရင်ဗျူဟာမှုကရွှေတူးတဲ့လုပ်ငန်းရှင်တွေကိုခေါ်ယူကာအစည်းအဝေးလုပ်ပြီးဩဂုတ်လ5ရက်နေ့မှာပြန်လည်ဖွင့်ပေးလိုက်တာလို့ဒေတာခန့်တွေကပြောပါတယ်အဓိကအားဖြင့်ရွှေလုတ်ကွက်တွေကိုပူတောင်ဒေတာရှိစစ်ကောင်စီတပ်ရင်46ဗျူဟာမှုရဲ့ခွင့်ပြုချက်ရယူပြီးလုပ်နေကြတာဖြစ်တယ်လို့နောက်ထပ်ပူတောင်ဒေတာခန့်တူကလည်းပြောပါတယ်ပူတောင်ချေစက်ဗျူဟာတွေကဒါကို46နီးနောက်ငါနဲ့တူတုံးခွင့်အဲဒီမှာကောင်းမရဗျူဟာမှုဝိုင်းလန်ချင်ရတာဘယ်ဘက်သူစဲရလဲဘယ်သူတော့ပူတောင်ဒေတာဘက်မှာလက်တော်ဒေတာထွက်ကျင်ရွှေတစ်ချက်သားကိုတိန်60ကျော်ပေါက်ဈေးရှိနေလို့သိရပြီးရွှေဈေးမြင့်တက်လေလေရွှေတူးတဲ့သူတွေများလေလေဖြစ်နေတာကြောင့်ရွှေထွက်တဲ့နေရာတိုင်းမှာနေတိုင်းရွှေတူးပေါ်နေကြတာလို့သိရပါတယ်။ဒါကြောင့်ပူတောင်နဲ့မချမ်းပေါ်ဒေတာတွင်ရှိအသက်15နှစ်အထက်လူငယ်အများစုလည်းရွှေလုတ်ကွက်တွေမှာအလုပ်ဝင်လုပ်ပြီးကျောင်းလည်းမတက်ကြတော့ဘူးလို့ဒေတာခန့်တွေရှိကနေကြားသိရပါတယ်။ရွှေတူးတဲ့လုပ်ငန်းရှင်တွေဟာမြေရိုးချောင်းရိုးတခြားသမကလဲကွက်တွေကိုပါမကြံလိုက်ဝယ်ပြီးရွှေတူးလိုက်ကြတဲ့အပြင်တချို့လဲတွေကိုလဲရှင်တွေရောင်းအောင်မတမာတဲ့နီလန်းတွေနဲ့လှုပ်ဆောင်နေရလို့အထက်ပါပူတော်ဒေတာခန်ကပြောပါတယ်။ဒါဒီနောက်တိုင်းကတော့ခေါင်းနာနေတို့သေးရင်အကြံခဏခံတဲ့ထူဆိုရုံပေါ်ကထူရောရည်ခေါင်းနာမတူနေဘောပဲသူပြမတ်မတ်တဲ့မတောင်းနေတဲ့ဇွန်နေနေတဲ့တော့ရွှေတူးဖော်မှုကိုဆက်လက်လှုပ်ဆောင်နေသေး၍လမ်းဖွင့်ပြီး73စီတွေပြန်ရောက်လာရင်လဲရွှေလုံငန်းရှင်တွေဟာသူတို့လုပ်ငန်းအတွက်ဝယ်ဆုလိုက်ကြမှာဖြစ်တယ်လို့လဲဒေတာခန်တွေကပြောပါတယ်။ဇူလကုန်ပိုင်းကမူကြီးရေရှံလို့မြစ်ချနာပူတော်လမ်းပိုင်းနေရာတချို့ပြိုချပျက်စီးသွားတဲ့အတွက်ပြုပြင်မှုတွေလှုပ်ဆောင်နေပေမဲ့လက်တလုံးမှာပူတော်ဒေတာဘက်ကိုကုန်ကားဝင်ရောက်နိုင်တဲ့အခြေအနေမရှိဘူးလို့သိရပါဗျ။ပြီးခဲ့တဲ့မတ်လ9ရက်နေ့ကတိုက်ပွဲတွေကြောင့်မြစ်ချနာပူတော်လမ်း3လကြာပိတ်သွားပြီးတဲ့နောက်လမ်းပြန်ဖွင့်ပေးခဲ့ပြီးအခုလိုသဘာဝဘေးဒဏ်ကြောင့်နောက်တစ်ကြိမ်လမ်းပိတ်နေရလဲဖြစ်ပါတယ်။မြစ်ချနာသတင်းချာနဲ့ TV အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးရှင်လန်းချမ်းမြေ့ကြပါစေ။